နေကလီလိုမိုးလို့ပြောထားတာငါလည်းလီလိုမိုးပြန်ပြီးတော့ဒါပဲပြန်ရှင်ပြန်လောက်လိုက်တာโอเคအားလုံးမင်္ဂလာပါကျွန်တော်တော့ကြွေးအောင်ရှက်ဖို့သွားပေါ့ဆောင်းတော့ဒီစိုးလွင်ကိစ္စကိုမပြောဘူးလို့ထားတာဆောင်းတော့နောက်ပိုင်းကြည့်ရင်ကြည့်ရင်နဲ့ဒီ for you မှာတက်တက်လာတော့စောင့်မြင်ကြလာတယ်ဘာလဲလီမရင်ငယ်ယူပြီးတော့မိယာကြီးလည်းပြန်လို့ရင်းနေပြီးလို့ရှိရင် तू ကသူ့ရဲ့ process ကဘာလဲဆိုတော့နောက်မိမယူပြီးတော့မိမနှစ်ယောက်တအိတဲ့ထားရင်ရလာလီအဲ့လိုပြီးလို့ရှိရင်နောက်တစ်ခုအရင်ဗီဒီယိုတွေမှာပြောရတာဘာလဲကိုလှုပ်ကြွေးနိုင်လို့ကိုယူတာဘာဖြစ်လဲညာဖြစ်တယ်ဒါတော့သူ့တမိုင်းကိုလှုပ်ကြွေးနိုင်တယ်ဆိုရတဲ့နံပါတ်1စိုးလွင်ကနိုင်ငံရေးထောက်ဖို့လုပ်နေတယ်နိုင်ငံထောက်ဖို့လုပ်နေတော့ပြီးနောက်တစ်ချက်ကသူကဒီအများပြည်သူလေးစားအားကြတဲ့လူတယောက်အများပြည်သူယုံကြည်စိတ်ချတဲ့လူတယောက်ဖြစ်တဲ့အတွက်လူတယောက်ဝေဖန်တာတိုက်ခိုက်တော့မဟုတ်ဝေဖန်တော့ဝေဖန်တာနဲ့တိုက်ခိုက်တော့မတူဘူးဝေဖန်တာထောက်ပြတာဘာစီးပွားရေးဘာစောင်းလုံးစောင်းကင်မှမဲမဲရရမရှိတဲ့လူတယောက်စောင်းဆံပေးရရလဲအဲ့တော့ဒါရှင်းရှင်းလေးဒါသူများနေပြောသူတို့တွန်လိုင်းထောက်ပို့တွေအလွဲသုံးစားလာတယ်ဘာဒါဒါဒါတပိုင်းထောင်းနော်ဘာကိုပိုင်ဝင်ငွေမမေရမရှိတဲ့လူတယောက်ဘာစီးပွားရေးမှမမေမရရှိမရှိတဲ့လူတယောက်ဟာလားသုံးနိုင်တယ်ဖြုံးနိုင်တယ်ရញ្ញပြရရင်မရင်ငယ်ကိုအန်းနိုင်တယ်ဆိုကြတဲ့ကဒီဆောင်ဆန်နေပဲရရတယ်လေဒါသူပြောလို့နော်သူလှုပ်ကြွေးနိုင်လို့သူယူတယ်မိမနှစ်ယောက်ပဲယူဆယ်ယောက်ပဲယူဆိုတော့အကြောင်းသူစကားပြန်ထောက်ပြတော့ပြန်ခုဗီဒီယိုမှာဘာဖြစ်လဲသူ့ပိမောက်သူစာပေါ်ရတာနဲ့ဟာလားပြန်တောင်းမှန်းတာနဲ့လီးတော့လှုပ်ချင်တာလှုပ်ပြီးမှရောက်ကြမဟုတ်လားဘာလို့မြင်းချူနေတောင်းတောင်းမှသူ့ရဲ့ပရိသတ်တွေလာဆိုတော့အော်ဘာဖြစ်တယ်ဟာလားအတင်းတော့ဘာဖြစ်တယ်ညာဖြစ်တာပြီးလို့ရှိရင်သူပြောတယ်ဘာလဲအာတချို့တွေလည်းအများကြီးပဲမိမနှစ်ယောက်တပြိုင်တည်းယူတော့သုံးယောက်တပြိုင်တည်းယူတော့မြမအတိုင်းဝိုင်းမြမယဉ်ကျေးမှုတိုင်းဝိုင်းမှာအဲ့လိုရှိလားလက်ခံလားဘယ်ကောင်မှလက်ခံလို့လို့ရှိရင်စိုးလွင်မရင်ကြီးကိုလေးစားနေဘာလို့ဆိုတော့သူမရင်ငယ်မဟုတ်ဘာမှကိုတိလက်ရောက်တခုမှမလုပ်လိုက်ကြံတဲ့ကောင်မှသူအဲ့ကောင်မှပါရှိစိတ်ကိုယ်နေပြီသူမိမကြီးကိုချင်းစားတယ်ပါးစပ်နဲ့ပဲပြောလိုက်တယ်လေးစားနေဘာလို့လဲဆိုတော့သူမပေါင်းနိုင်လို့ပြက်ပြက်သားသားအဲ့ဘွားမောင်းချလိုက်တယ်ကွာလိုက်တာဒါပေမဲ့ကိုတိလက်ရောက်သူထိခိုက်နေတာပါစေနာကျင်ပါစေဆိုတော့တခုမှမလုပ်လိုက်သူအမကြီးကိုကြီးစားလို့တောင်းဆုံးလည်းလီးပြနေတာလားဟိုခဏနေမြည်ချူရတာနဲ့ခဏနေဗာပြလဲသူ့ပိမောင်ကိုလွမ်းတာနဲ့ကလေးတွေလွမ်းတာနဲ့လီးလာဒီကိစ္စလုပ်ပြီးဆိုရင်ဒီလိုဇန်လန်နေဖြစ်မယ်ဆိုတာကြုံမသိဘူးလားဘာမှကိုမှဖြစ်ပြီးတော့မြည်ချူရတာနဲ့နောက်တန်းရတယ်ငိုပြရတယ်နေကြီးပြရတယ်အဲ့တော့ကြည့်ရင်ကြည့်ရင်စောင့်မြည်ကြလာလို့တက်ပြတာကိုနာတော့မဆိုင်ဘူးမဆိုင်ဘူးဆိုရင်နိုင်ငံရေးနဲ့ဆိုင်ရင်ဆိုတော့ကနိုင်ငံရေးမှာကိုကအများပြည်သူယုံကြည်လေးစားတဲ့လူတယောက်ဟုတ်တယ်မလားကိုအများပြည်သူချွေးနှင်းစာတွေကိုတချေရလက်ခံဘူးတဲ့လူတရားဒါလေးဝေဖန်ခံနိုင်ရမှာကိုထောက်ဖို့လုပ်ပြီးစားသည်မစားသည်ရញ្ញံပြောရင်တွန်လိုင်းကာလမှာတွန်လိုင်းကိုဘန်းပြပြီးချမ်းသာသွားတဲ့ကောင်တွေတဘောကြီးနော်ကိုအဲ့တဲ့ကိုနိုင်ထွက်သွားတဲ့ကောင်လူတော်တော်များများသိတယ်ဒါပေမဲ့သူတို့မှတက်သေးတကယ်ရတွေမရှိလို့ဘာလို့ဆိုတော့တွန်းတောင်းကြည့်လို့လည်းမရဘူးလေဟာတော့မလားလူငွေကိုသိတရရတယ်ကွာဟိုထောက်ပို့တွေကိုဆက်သိပဲပြေးချတာလူတော်တော်များများသိတယ်တချို့တွေအဲ့လိုလုပ်တယ်မှန်မှန်ကန်ကန်လုပ်တဲ့ကောင်တွေလည်းရှိတယ်လူတွေကလေဟောကိုတမဲကိုစားပြီးသူများအမုန်းစေးမခံချင်လို့မပြောကြတာတချို့တချို့ထောက်ပို့တွေဒါလူတိုင်းမပြောဘူးလို့ရှိရင်ခုဆုံးလင်းမင်းဝေပန်းနေဆိုတော့မင်းမှာဘာဆောင်းလုံးဆောင်းလည်းမမရှိပဲနဲ့စောင်းဆန်းနေသုံးနိုင်ဖြုံးနိုင်တယ်ဟာလားငါတို့တွေလိုဒီပေမေမမလုံးတဲ့ကောင်တွေထက်နေနိုင်တယ်တောက်ပနိုင်တယ်ဆိုလို့နေဝေဖန်တာဒါတွေနေဝေဖန်ခံနိုင်ရမှာသူမဲလှုပ်ချင်တာနေလှုပ်ပြီးမှမြည်ချူလို့မရဘူးရောက်ကြမဲ့လီမန်နေလေမင်းမရင်ငယ်လို့လို့ယူပါတယ်ဘာမှဒီမရင်ကြီးလွမ်းပြစရာမြည်ချူစရာနေသားသမီးတတိယညံမလို့ရောက်ကြပဲလီတဲ့သူတဲ့ဘောသူ့အခြေလို့ယူတာဘာဖြစ်တာလီဟိုအချောက်လို့လို့အချောက်လို့လို့ဟိုမရောက်ဒီမြန်ဟိုစပတ်လဲလိုးချင်းနေဒီစပတ်လဲလိုးချင်းနေရလာအဲ့လိုဆောင်ရေးမပါတာဒီတခါတက်လာလဲဗီဒီယိုမြည်ကြီးချူနှစ်ခါတက်လာလဲဗီဒီယိုမြည်ကြီးချူနှစ်မွေစပါအဆောင်မြေကလို့ထောက်ပြောတာအဒီထဲမှာစိုးနေပြိတာတွေလာဆဲလဲလီပဲခုတည်းကကြိုဆဲထားတာကြားလားနှစ်မွေစပါမလို့နေပါအောင်ကစိုးလွင်ကိစ္စမှာဝင်ပြောအောင်မင်းနဲ့စိုးလွင်နဲ့ဘာဆိုင်လို့လဲဟမ်ဘာဆိုင်လို့မင်းကစိုးလွင်ကိစ္စမှာမင်းကဖင်ရပြီးတော့ဝင်ပြောတာဟမ်
Alam ni ada luar, ada bego. Pasal si le luar, terus bosi le. Nampak macam luar solusi. Bego apa? Tapi macam tu. Alu kau macam le. Nampak macam tu luar solusi. Jauh jalan. Suaji le, boh di bawah suaji le. Yang jaga mama di sana, alu pun ada luar jalan. Di bawah mana? Sapa macam tu? Sulung luar ni, tama luaran sana ni. Nampak macam tu luar solusi. Macam tu jauh jalan. Ayo, ngap jauh jalan. Ngap sulung, ojir ojir. Abi le, kau dah le. Luar jalan, luar mana tau kan? Mana mana tau kan? Kau kerja mana? Ngap jauh jalan le. กูสูงเลยโอ้มาละมาละเด็กก็พี่จะทำมาไม่อะไม่ซิมใส่เพียงอย่างเดียวเว้นพี่จะดูแลงานเพียงอย่างเดียวเรียกฉันลงเลยจ้ะเพราะฉะนั้นไม่อะกูสูงเลยไม่มาอยู่แล้วพี่จะพี่เนี่ยไม่เอาไปเล่าที่ยูด้าเลยไม่เอาไปเล่าที่กองมูลเลยอืมวันนี้เช่นไปก่อนเดี๋ยวเดี๋ยวตาขันจะจ้างว่ามีอะไรอยากจะจ้างหรืออยากจะเช่นไปดีอืมไม่เลยจะเนี่ยยังกูสูงเลยไม่ใช่ไหนกูเลย ไม่อาม่าขันอะไรหรอกกูสูงเลยกูสูงเลยไม่ใช่ไหนกูเลยไม่อาม่าขันอะไรหรอกเออกูสูงเลยกูสูงเลยไม่ใช่ไหนกูเลยไม่อาม่าขันอะไรหรอกเออกูสูงเลยกูสูงเลยไม่ใช่ไหนกูเลยไม่อาม่าขันอะไรหรอกเออกูสูงเลยกูสูงเลยไม่ใช่ไหนกูเลยไม่อาม่าขันอะไรหรอกเออกูสูงเลยกูสูงเลยไม่ใช่ไหนกูเลยไม่อาม่าขันอะไรหรอกเออกูสูงเลยกูสูงเลยไม่ใช่ไหนกูเลยไม่อาม่าขันอะไรหรอกเออกูสูงเลยกูสูงเลยไม่ใช่ไหนกูเลยไม่อาม่าขันอะไรหรอกเออก
哎，要家些吧，大看见没有？没有，不老的都老高那种嘞。嗯，高了不叫啊！我起码六七都起码加了，不要的高了，涨的高了，都老高了了呢。比如些脑壳嘛加了高了一点啊，那眉毛我们加了，要家些嘛加的高了些。哎哟，都啊都个，每一扫把被撸撸，每一扫把被撸撸，都没比都看嘞嘛嘞，都嘛都看嘞嘛嘞。啊，俺都用俺都了，要家些啊啊，等下再约嘛，过还没。等下咱们又问了我，咱一路的吧，一路的，要家先打开一个，没啊，不老天，多少钱骗你路嘞？没来骗老毛的路，还有嘞，多少钱毛？哎呦，路出来路单啊，妈的，给哪毛？哎呦，都别都看嘞嘛，好点不啦？我说了多少就不想，没家家嘞说，哎，你先俺表姐，俺奶奶叫着俺表姑，奶奶也熟悉的，哎，奶奶叫着俺咱们表姐，我说了没家不想家嘞说，俺年的老了，我说了呀，有就想那些。那最多就皮包肉啊，那样的。没来热心老人那都扛呗，没热心老人那扛啊，这老大们对不啦？那路路难么来不啦？我说嘞，没有酒钱的嘛，就是来酒肉那样嘛，没问题来没用那些。哎，没有酒都困难的，没得拉得拉都。那时候没有说那那些太嘛稀了嘛，那那些干的东西那些伢子，得拉我那时候俺老爷了嘛。哎，这都是谁的呀？我不想哦，得拉那东那些伢子老话了，也是呀的，咋的都没么多难用了。嗯，你话热些老药，大家都冇得了。民工的嘛，我那么少了。民工的嘛，七月几了，然后民工的嘛，利润那边，然后明码的扫把出来，啊，利润那边呢。有人啊，我打开了呀，我都要把生意给啥，打开了我也忙。来嘛嘛，热些老，我老早的下来接你来，都要把生意给啥了，打开了我也忙。我都要过夜过来给啥的，打开了我也忙。我说路单啊，偏老毛，路单啊，偏毛。哎呦，路单啊。妈那么跟路单嘛，别死的，别没去路子，老家人嘛没得。哎呀，对面办事那个啥的，俺不知道我没朋友，但没，除了这东西，搞人搞人嘛，搞人嘛搞。没拿没那么些东西，搞人搞人嘛，搞人嘛搞。办事那个啥不要那么好弄，有些把房卖了，俺收了的。我嘛除了这东西，咱搞人嘛搞，那钱收了，搞多了嘛多，但没有俺违反的。对办事那个啥的，俺没违反。没那么老嘛，对面过夜过来给啥的，我理路没违反的。没俺不老的搞那种的，没俺不老的多少钱骗那种的。罢了，没啊，郭主任说的，没啊，不拿了钱，嗯，不拿了钱了，没拿的钱，没啊，人家就遇到了，没没有了，哎，六家了，没有离不家了，罢了，没反应了，哎，六家了，没那罢了，不吵架了，嗯，那现在的明白不了家，没那离路没了，吵不着，离面干了，俺来我跟你表来了，那的给咱们俺内大姨，咱们没啊离路没了，表头了，俺来离路没了，俺边表，这边表身边老来的，刘亮啊，对嘛？培养老毛，旅游是吧？等下嘛没事的，要家的叫要家的问题，离路毛的拉表面的，俺离的俺用到的，离的嘛呗，没路俺。